ีวุฒิเนี่ยคอมมูนิตี้สาตีทาวินในกาลาตรงนั้นဆိုလို့ရှိရင်ဝန်ထမ်းအရာဘယ်လောက်နဲ့နောက်ပြောကြတော့ဘယ်လိုပုံစံမျိုးရည်ရချက်တွေနဲ့တည်ထောင်ခဲ့လဲဆက်ကကျွန်တော်ကဒီဟိုပြည်ကြီးလုပ်ငန်းကိုကျွန်တော်စမလုပ်ဘူးဘယ်လိုဖြစ်နေကျွန်တော်ကိုပိုင်ကန်ထရိုက်ခေါ်တာပေါ့ကျွန်တော်တို့ကန်ထရိုက်ခေါ်တော့တင်ငန်းညွတ်ဘက်တွေမှာကျွန်တော်စောက်တယ်စောက်တဲ့ခါကျတော့အခက်ရိုက်ခါကတော့ကျွန်တော်အခန်းပီးခန်းယူစနစ်ပေါ့အခန်းပီးခန်းယူစနစ်ဆိုတော့ကျွန်တော်စားဆောက်တဲ့ရောက်ကကျွန်တော်ကဘာလုပ်လို့ကျွန်တော်တိကြတယ်တိကြတဲ့ခါကျတော့ကျွန်တော်ရှန်စီယိုတခုစကရင်တော့ကျွန်တော်တည်တည်တတ်တဲ့ကားတယ်အဲပြီးဘေးပတ်ဝန်းကျင်ကျွန်တော်ဂရုစိုက်တယ်ဟိုကျွန်တော်အကြောင်းဆိုတဲ့ကိုရင်းစားစိတ်ပေါ့အဲ့ဒါမျိုးကျွန်တော်အများတန်းထားတယ်ပြီးတော့ရှုံးကြီးမရှင်ကျွန်တော်အဓိကမထားဘူးမထားဘဲနဲ့လုပ်တဲ့ခါကျတော့ကျွန်တော်စားလုပ်တဲ့ရောက်ကကျွန်တော်နာမည်နည်းနည်းလေးရတယ်သူတို့လုပ်တာမဆိုးဘူးပေါ့ပြီးတော့ကျွန်တော်ကိုယ်တိုင်ကိုယ်ကျအားစိုက်ပြီးလုပ်တဲ့ခါကျတော့ဟိုအချိန်လေးကျွန်တော်ပြီးတယ်ကျွန်တော်ကခံယူချက်ကတော့အဲကျွန်တော်လုပ်ကံနံပါတ်၄ဘာကြောင့်လဲဖြစ်ဖြစ်ကျွန်တော်သွားတယ်အလုတ်ကိုရောက်အောင်သွားတယ်ဆိုတော့အလုတ်ထဲမှာလည်းနေတယ်နောက်ဆုံးအလုတ်ထဲရောက်တဲ့အခါမှာကိုကိုတိုင်လိုက်ကြည့်ချက်တယ်လိုက်ပြီးတော့လိုအပ်တာလုပ်တယ်နောက်ဆုံးတန်ရှင်းကြီးတွေပါဒီပစ္စည်းတွေပါဝင်လဲတဲ့အခါလည်းရှိတယ်ရှိတဲ့အခါကျတချို့ဆိုကျွန်တော်မန်နေဂျာလို့တော့ထင်တာရှိတယ်တတိယလည်းရှိတယ်ဝတ်ထင်းကြီးအတင်းတော့လာမိပါတယ်ဟောပါဒီကုမ္ပဏီပိုင်ရှင်ဘူးလည်းပေါ့တိုက်ခန့်ဝယ်ကျင်တယ်ဆိုရင်ကျွန်တော်ပါပဲဆိုမင်းကမန်နေဂျာမဟုတ်ဘူးလားအဲ့ဒါမျိုးလေးမေးရလေးရှိပါတယ်အဲ့တော့ဟိုကိုလုပ်ငန်းဟိုဒီစပြီးမထူထောင်ခင်တော့ကလည်းအောက်ခြေသိမ်းရအစပြီးတော့ဟိုတေးသေးလေးကျော်ဒီ site ထဲကကိစ္စတွေအစကိုတိခဲ့တော့တကယ်ကိုတီထောင်တဲ့အချိန်ကျတော့အခြေခံအုပ်မြစ်တွေအစအကုန်နားလည်နေတော့ပို့ပြီးတော့အောင်မြင်လာတယ်လို့ထင်ပါတယ်အဲ့တော့ဒီလူမျိုးဝန်ထမ်းဆန်ကုမ္ပဏီအခုလက်ရှိအချိန်မှာဆိုလို့ရှင်တော့လုပ်ငန်းတွေအများကြီးနဲ့လည်ပတ်ပြီးတော့အောင်မြင်နေတွေ့ရတယ်ပေါ့အဲ့လိုမျိုးအောင်မြင်မှုအတွက်ဘယ်လိုကြိုးစားခဲ့ရလဲဘယ်လိုပြင်ဆင်ခဲ့ရလဲဆိုတာလေးပိုင်းနေပြကြပါဦးခင်ဗျကျွန်တော်အမြင်ပေါ့နော်တူဦးတွေမြင်နေပြောရရင်တော့အဲဒီဘာလုပ်ငန်းမဲ့လုပ်လို့ပေါ့ကိုကျွမ်းကျင်တဲ့လုပ်ငန်းတစ်ခုကိုအားဆိုင်ပြီးတော့တခြားလုပ်ပါနောက်တစ်ခုကျတော့ဟိုအများအကြောင်းစဉ်းစားဖို့အတွက်ကိုကိုကိုပဲသိအောင်လုပ်တာပိုကောင်းပါတယ်နေစဉ်ပေါ့နော်နောက်တစ်ခုကျတော့ကိုကျွမ်းကျင်တဲ့လုပ်ဖြစ်တယ်ကိုကျောင်းကိုသိတယ်ဆိုလို့ရှိရင်ဒီလုပ်ကိုဟိုခံယူချက်ကောင်းကောင်းပေါ့မင်းငါးခုနေကဝန်ထမ်းဝန်ထမ်းဆိုလဲကိုကျွမ်းကျင်တဲ့နယ်ပယ်မှာခေါင်းဆောင်တစ်ခုဖြစ်အောင်အဲဒါမှမဟုတ်လဲအဲကိုကအဓိကတော့ကိုစိတ်ပါဝင်စားတဲ့လုပ်ငန်းဖြစ်ဖို့ရေဒီလုပ်ငန်းပေါ်မှာအမြဲတမ်းပေါ်တန်ဖိုးထားမျက်နှာနေဖို့ရဒီလုပ်ကနံပါတ်၁ဖြစ်ဖို့ရပေါ့ဒါမျိုးဆိုလို့ရှိရင်ခံယူချက်ကောင်းကောင်းနဲ့လုပ်မယ်ဆိုရင်တော့အောင်မြင်မှာပဲဝေဖန်တာကသူများကြောင့်ကြည့်ပြီးဝေဖန်တာမှာကောင်းလားဆိုကောင်းပါတယ်ဒါမျိုးတချို့သောဝေဖန်မှုကသူများအတွက်အချိန်ပေးသလိုဖြစ်မှာလဲဆိုရတယ်ခုနကပြောလို့ပဲလူတစ်ယောက်နဲ့တစ်ယောက်ကြားမှာခံယူချက်ချင်းလည်းမတူဘူးစိတ်ဓာတ်ချင်းလည်းမတူဘူးအနေထားတစ်ခုရဲ့လာပုံလာနေလည်းမတူဘူးဆိုတော့ကိုယ်အကြောင်းကိုအမြဲတမ်းလေ့လာဆန်းစစ်ပြီးတော့ကိုယ့်ကိုယ်ကိုနေ့စဉ်ရှင်းပြနေရပဲပိုကောင်းပါတယ်အဲ့တော့လုပ်ငန်းတစ်ခုအောင်မြင်ဖို့ဆိုလို့ရှင်ခုနကမျိုးစီကံတတ်မှတ်ချက်တွေရှိရောအဲ့တော့ဆရာရဲ့စီကံတတ်မှတ်ချက်တွေဆိုလို့ရှင်ဘာတွေဖြစ်မလဲကျွန်တော်ကဝင်းထက်ဆန်ကိုစပြီးတော့ကျွန်တော် site တွေပတ်တယ်ကျွန်တော်ကရုံးမှာနေတပိုင်းထိုင်နေနေတပိုင်းကျွန်တော် site ကိုလှည့်ပြီးသွားတယ်ပေါ့သွားတဲ့ခါမှာကျွန်တော် site တွေရောက်တဲ့ခါမှာကျွန်တော်မြေကြီးတူလုပ်ငန်းစပြီးတော့ဟိုအပေါ်လုပ်ငန်းပေါင်းများစွာထိပေါ့ကျွန်တော်ဗာအမြင်နဲ့ပြောပြောနေကြစကားလေးဆိုမြေကြီးတူလို့ရှိရင်ကျွန်တော်တို့ view site ပို့ကိုကဒါလေးကိုပို့လို့ရှိလို့ရှိရင်ဘေးကနေပြီးကျွန်တော်ဆောက်လူလောကမှာရှိရဲမြေကြီးကြာလာတာမျိုးဘေးရှန်သေးလေးဖြစ်သွားတာမျိုးဖြစ်ခဲ့ရင်မလိုအပ်တဲ့ပြဿနာလေးဖြစ်တတ်တယ်ဒါမျိုးလေးဆိုကျွန်တော်အချိန်ကအစကျွန်တော်တို့အသေးသေးကျွန်တော်ပြောတယ်နောက်တစ်ခုကြည့်ချက်တဲ့တာဝန်ခံ engineer ပေါ့ဒါကိုလာခဲ့တဲ့ဘွဲ့ဘယ်နှစ်ခုပဲရရအဲနောက်တစ်ခုကျတော့ပညာတက်ရှင်းမတက်ရှင်းဆိုတာတက်ကိုကျွန်တော်အတိပို့ပြီးအားကောင်းဖို့ကျွန်တော်အမြဲတမ်းဦးစားပေးတယ်အတိဆိုတာကျတော့ကျွန်တော်အမြဲတမ်းပြောပြောနေကြစကားအတိမှာအတက်ရမကန့်တတ်ထားဘူးအတိမှာကျတော့ဘာလဲဆိုတော့သူ့နေရာကိုကိုနေရာသူပေါ့အဲဒီနေရာမှာကငါဆိုရင်ရောဆိုတာမျိုးပေါ့တခါတလေကျွန်တော်ကြွေပြက်ကတဲ့လူကြီးဆိုနှာလိုင်းလေးတွေရှိတ်သွားတာမျိုးမညီတာမျိုးရှိတယ်အဲသူတို့ကကြွေပြက်ကိုလည်းညှို့ထုတ်ချတယ်ဒီကြွေပြက်မကောင်းလို့ပေါ့အဲဒါကြောင့်နှာရှိတ်တာပေါ့မဟုတ်ဘူးဒီစတွေကဒီနေရာတစ်ခုချိန်ချကြည့်ပါနော်မြင်းကက်ကြည့်ပါမကောင်းတဲ့နေရာကိုအရင်ဆုံးပြင်ပါအဲပြီးမှဟိုဘာလုပ်တင်လဲဆိုတာကိုဟိုဆိုင်ရာအခုပညာရှင် engineer တွေနဲ့တိုင်ပင်ပြီးလုပ်ပါလုတ်တဲ့ခါမှာကျတော့ပြည့်ချက်ကအပြည့်နေသွားမယ်အကူကလုတ်လိုက်ပြီးတော့အလွယ်လုတ်လိုက်ရောလုတ်လဲလို့ရောအရှင်တယောက်ကနေပြီးတော့ဒါကြီးကိုမြင်မှာပဲစိတ်မကောင်းလို့ဒါမှပြောတာရှိမယ်ဒါပေမဲ့အဲ့ဒီနေရာမှာသူခံစားချက်မကောင်းတော့ဘူးကိုလုပ်ငန်းတစ်ခုအပ်လိုက်မယ်ဆိုရင်တော့အသူ့ရဲ့စိတ်ခံစားချက်ကသူလုံးဝမကောင်းဘူးပြောတော့သူတို့အမြဲပြောနေတာတကယ်လို့ဒါဒီအိမ်တစ်ခုကပေါ့ကျွန်တော်အမြဲတမ်းစေးသမားဆိုလှိုင်းရှိကျွန်တော်ပြောတယ်မင်းအိမ်ဆိုရလားလို့ကျွန်တော်ပြောတယ်မရဘူးလေအဲ့ဆိုမင်းကိုချင်းစားလို့ကျွန်တော်အမြဲတမ်းပြောပါတယ်လူတယောက်ကဟုတ်စားကတော့အကူရင်းစာတရားလေးပေါ့အမြဲထားဖို့ကျွန်တော်ပြောတယ်ဟုတ်အဲ့ဒါနေရာတိုင်းမှာကျွန်တော် site တိုင်း site တိုင်းမှာကျွန်တော်ပြောပါတယ်ခင်ဗျ